အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ MMTR အောင်ကျော်သူပါဆိုတော့ဒီနေ့မှာတော့ကျွန်တော် gaming phone လေးတစ်လုံးကို unboxing လုပ်ပေးဖို့ရှိပါတယ်ဆိုတော့တခြားဖုန်းတော့မဟုတ်ဘူး Redmi ရဲ့ဟိုတလောကမှအသစ်ထွက်ထားတဲ့ K50 gaming ပေါ့နော်ဆိုတော့ဒီ K50 gaming ကကောင်းတယ်ဆိုတာသူ specification ကိုကြည့်လိုက်တာနဲ့ဒါတကယ်ဟို price to performance အရာကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့တခုပြန်စဉ်းစားဖို့ရှိတာ K40 gaming ရလဲသူကနဲ့သူကောင်းနေတဲ့အပြင်ဈေးကဒီထက်အများကြီးသက်သာနေရဆိုတော့ဒီကောင်လေးကိုကျွန်တော် unboxing လုပ်ကြည့်မယ်တကယ်ဟိုကျွန်တော် K40 gaming ကိုကြော်ပြီးတော့ပတ်စံနဲ့ပို့သုံးပြီးတော့ဒီကောင်ကိုဝယ်တင်လာဒါမှမဟုတ် K40 ကိုပဲဝယ်တင်လာဆိုတာတော့ကျွန်တော်အချိန်တစ်ခုလောက်သုံးပြီးရင်တော့အဖြေထွက်လာမှာပေါ့နော်လောလောဆယ်တော့ကျွန်တော်ဒီကောင် unboxing လေးရင်လုပ်ကြည့်မယ်ဆိုတော့ကျွန်တော် review နေကူညီပေးထားတာတော့ Sandochain Mobile မော်လများနေပြီးကူညီပေးထားတာပါဆိုတော့ဒီ Redmi K50 gaming နဲ့ပတ်သက်ပြီးတော့ဈေးနှုန်းသိကျင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူကျင်တာပဲဖြစ်ဖြစ် Sandochain Mobile မော်လများမှာတော့ရောက်မင်းမြန်စုံစမ်းဝယ်ယူလို့ရပါတယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေ့ကကြိုးပြီးတော့အသိပေးချင်ပါတယ်ဗျကဲဆိုတော့ဒီမှာ K50 gaming ကတော့ဘူးကတော့လုံးဝ hub လို့အကိတ်ပေါ့နော် fighting နဲ့ Redmi K50 အီဆန်ကွာတဲ့ရှောက်ပြောတာเนาะကျွန်တော်တရုတ်စာမတတ်ပါဘူးဆိုတော့ဒီဘက်မှာ Dolby Atmos Soundman JB ရဲ့ game phone နောက်ပြီးဒီကောင်က RAM က 12GB storage က 256GB နဲ့လာမယ်ဆိုတော့ Dolby Atmos Soundman JB ရဲ့ဆိုတော့ဒီကောင်က audio ဘက်ကိုတော်တော်လေးအသားပေးထားတဲ့ဖုန်းပေါ့နော်အသားပေးထားရဆိုလို့ဒီကောင်က audio speaker ၄လုံးတောင်ပါတယ်လို့လည်းသိရတယ်ဆိုတော့တကယ်အဲ့လောက်ထိပဲမတရားကျန်းတဲ့ကောင်ကြီးလားဆိုတော့ကျွန်တော်တို့ဖောက်ကြည့်လိုက်မယ်ပြောနေရကြပါတယ်ဆိုတော့ဟော plastic ကတော့တော်တော်လေးထူတယ် okay Sandochain logo လေးစတာပဲOkay. K50 Gaming Standard Power by Redmi ရဲ့ဆိုဘာလေးကြီးပါကာဗာတော့မပေါထင်တယ်ပေါ့ရှွန်နေဟုတ်ပါပါတယ်ထုံးစံတိုင်း Xiaomi ရဲ့ Redmi ရဲ့ cover လေးပါလာတယ် cover မှာဒီမှာ trigger အပေါက်အတွက်ဘာညာပေါ့နော် gaming phone ဆိုတော့ trigger တွေပါလည်းပါမယ်ဟုတ်တယ် cover လေးကပါလဲပါတယ်ပျော်လဲပျော်တယ် quality တော်တော်လေးကောင်းတယ်ပြီးမှတစ်ခါလေးတက်ကိုင်းကြည့်မယ်ဆိုတော့ကျွန်တော်ကတော့ဘူးထဲမှာဒါလေးပဲပါမယ် manual service တွေဘာညာအများကြီးလည်းမပါဘူး centric ပါမယ် okay နောက်ပြီးတော့ဖုန်းကိုတန်းတွေ့ရတယ်ဝါလှချက်ပဲပြီးမှဆက်ကြည့်မယ်ပြီးအမြန်ကြည့်မယ်အမလီဒီဓာတ်ကြရခုနတစ်ခါရှာပြီးသွားပြီဆိုတော့နည်းနည်းအလေးအများတင်ထားလိုက်အောင်120 watt adapter ပေါ့နော်120 watt adapter Xiaomi ရဲ့adapter 120 watt ထည့်ပေးတာတော့တုံးကရောပဲပေါ့နော်ဒါကလည်း Xiaomi မှာပဲကျွန်တော်တို့နောက်ပိုင်းတွေ့ရတော့မယ် Xiaomi လည်းဘယ်တော့ဖြုတ်မလဲမသိဘူးမဖြုတ်ပါစေနဲ့ပေါ့နော် Type C adapter လေးပါလာမယ်Type C charger ပါလာမယ်ပြောတာ Okay ဆိုတော့ဖုန်းဘူးထဲမှာတော့အရန်ဘာမှဆွဆွထွေးထွေးမပါဘူးဖုန်းပါမယ် cover ပါမယ် adapter ပါမယ်ကြိုးပါမယ်တခြား manual တော့မှပဲစာအုပ်တော့မှများဆဆမပါဘူးဆိုတော့ဖုန်းလေးကိုကျွန်တော်တို့တစ်ချက်ကြည့်မယ်ဖုန်းလေးကအခုကန်ရတဲ့အချိန်မှာပထမဆုံးသိတာတဲ့ဟာကအရင်ထူပိန်းနေရဆိုတဲ့ခံစားချက်မရပါနဲ့အရင်ဟို weight တော့တော်တော်လေးရှိရဆိုတဲ့ခံစားချက်ကရတယ်ဆိုတော့တခြားဖုန်းတွေလိုမျိုးကျွန်တော်တို့ဒီရှေ့မှာဒါ global မှာပဲပါတယ်ထင်တယ် China version ဆိုမပါဘူးလားမသိဘူးဘာညာစတယ်တရုတ်ဟို specification တွေမပါဘူးဆိုတော့ကျွန်တော်ရွှေ့ရတော့မယ်ဟာလှတာတော့တော်တော်လေးလှတယ်ဒီဇိုင်းက4000ဆက်ပုံစံလေးဖြစ်သွားတယ်ဒီမှာမြင်တဲ့အတိုင်းပဲအဲ့ဒါမှကျွန်တော်ဒီအပြာရောင်နဲ့ flash ကိုသူကဟိုမိုဂျိုးပုံစံလေးလုပ်ထားတယ်ကင်မရာကလည်းအပေါ်နှလုံးကနည်းနည်းကြည့်ရဲအလဲတစ်လုံးကသေးသေးလေးဆိုမစိုးဆိုတာဒီဇိုင်းလေးကဟို gaming phone ဖြစ်နေပေမဲ့လည်းအရန်ကြီးကြာကျွန်တော်ဒီ subtle ဖြစ်တဲ့ဘက်ကိုတော်တော်လေးရောက်တယ်ကာလာကြောင့်သာဒီကောင်ဟို gaming ဘက်တန်းနေတာကိုဘာညာတော့ကြည့်လိုက်တာနဲ့ထင်ကောင်းထင်ရလိမ့်မယ်ဒါပေမဲ့ဒီကောင်ရဲ့ဟိုပုံစံလေးကကင်လိုက်တာနဲ့ subtle ဖြစ်နေ gaming မဲ့အရင်သိတာစီရဲ့ပုံစံမဟုတ်ဘူးအဲ့ဒါကိုကျွန်တော်ပို့ပြီးသဘောကျတယ်ခလုတ်ကိုထုတ်ဖို့အတွက်ဒီဘက်မှာဘတ်တန်လေးပါမယ်ဘတ်တန်လေးနဲ့အထုတ်သွင်းလုပ်လို့ရမယ်
မိုက်တယ်ဟာ K40 ကအဲ့တိုင်းပဲလားမသိဘူး K40 ကိုကျွန်တော်မကင်လိုက်ရအောင်မစမ်းလိုက်ရအောင်ဆိုတော့ကျွန်တော်အောက်ဘက်မှာ speaker ပေါက်ပါမယ်ဘောဘက်မှာ speaker နှစ်ပေါက်ပါမယ် speaker ၄လုံးပေါ့နော်သူပြောထားတဲ့အတိုင်းပဲအတိုင်းကတော့အတန်ထကြီးအောင်မဆို speaker ၄လုံးပေမဲ့သူကဟိုဘယ်လိုပြောရမလဲတစ်ဖက်ထဲမှာပဲထည့်ထားပါတော့ဒီလိုအပေါ်အောက်မဟုတ်ဘူးဒီတစ်ဖက်ထဲမှာနှလုံးနောက်ပြီးဒီအပေါ်ဘက်မှာဆိုလည်းတစ်ဖက်ထဲမှာနှလုံးထားထားတယ်ဒီလိုခွဲထားတာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်ဒီလိုဆော့မယ်ဆိုရင်တော့တခြားပေါက်ရမ်းနေတော့တော့နည်းနည်းလေးတော့အုံမိကောင်းအုံမိလိမ့်မယ်အရင်ရောအုံမိမယ်လို့မထင်ဘူးဟာဘာမှ setup တောင်ချစရာမလိုတန်းပြီးတော့တက်လာတယ် okay တန်းပြီးတက်လာတော့တန်းပြီးဆန်းကမြင်တာပေါ့နော်ဒါက China version ဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟိုတရုတ် application တွေတရုတ် blogware တွေရောအများကြီးပါတယ်ပေါ့နော်ဆိုတော့ display လေးကအခုလောလောဆယ်ကြည့်ရတဲ့လောက်ကတော့တော်တော်ကြီးကိုကောင်းပါတယ်တော်တော်ကြီးကောင်းဆိုဒီကောင် OLED 1 billion color ကို 120Hz နဲ့တရားမှမကောင်းရင်လဲโอเคကျွန်တော်ဘာသာစကားပြောင်းဖို့အတွက်ကျွန်တော်အခုလောလောဆယ်ဒီမှာစတိုင်ပတ်ပါပြီဆိုတော့ language ကဘယ်နားမှာလဲဆိုတော့ရှာနေတော့မှပဲတစ်ချက်သတိထားမိတာက haptic လေးကတော်တော်ကောင်းတယ်ဒီကောင် haptic ကတော်တော်ကြီးကိုမိုက်တယ်မလီတိုင်ပတ်ပါပြီခုစပြီးတော့ setting မဟုတ်ဘူးဒါဆိုဖုန်းမဆန်းသေးခင် language ရှာနေတယ်တော်တော်တိုင်ပတ်နေဒါလည်းမဟုတ်ဘူးကြရပါဦး English တွေ့ပြီ yay finally နောက်ဆုံးမှာတော့ကျွန်တော် language ကိုအောင်မြင်သွားပြောင်းနိုင်ခဲ့ပြီဖြစ်ပါတယ်နည်းနည်းလေးတော့စားရတယ်နော် Xiaomi ဖုန်းတွေက price to performance ကောင်းတယ်ဒါပေမဲ့ China version ဆိုရင်ကျွန်တော်တို့ဒီလိုမျိုးအခုတော့ကျွန်တော်ဘူးခုမှစဖောက်တယ် parking ဖွင့်ဒါပေမဲ့ဘာ setup မှလုပ်စရာမလိုဒီမှာမြင်တဲ့အတိုင်းပဲဝုန်းဆိုပြီးတန်းတက်လာပြီးတရုတ်ဆိုင်နဲ့ဖြစ်နေတယ်ဒါမျိုးတွေလည်းကြုံဘူးကြမှာပေါ့နော်refresh ကို auto ပြောင်းတာပါသွားပြီcustom 60s time လား 120s time လားပြီးတော့ auto recommended လုံးဝ Xiaomi ကျွန်တော်တို့ညှော်လင်းနေတဲ့အရာတခုကိုဖြည့်ဆည်းပေးလိုက်ပြီပေါ့နော် fix လုပ်ပေးလိုက်ပြီမိုက်တယ် okay ဆိုတော့ display တစ်ချက်ကြည့်ရအောင်တော့ဒီကောင် Google service တွေပါညာပါပြီးသားလားမသိပါမှာပါ Xiaomi ကတော့ Google service ကပြောစရာမလိုဒီမှာ account sense မှာကျွန်တော်တို့ဒီမှာ basic Google service ကို on ပေးလိုက်အောင်ပဲဘာမှအများကြီးလုပ်စရာမလိုဘူးအဲ့ဒါလည်းမိုက်တယ်အဲ့တော့ camera လေးတစ်ချက်စမ်းကြည့်မယ်ဆိုတော့ okay ဒီကောင်64 megapixel main sensor တဲ့ကောင်းပါတယ်တဲ့ဒီမှာမြင်တဲ့အတိုင်းပဲ camera လေးကတော့မစိုးဘူးပေါ့နော်သူကလည်းသူ level တစ်ခုရှိပါတယ်ဆိုတော့ဘာမှ camera ပိုင်းလည်းတိတ်စိတ်ပူစရာမလိုအဲ့တော့ဒီကောင်ရဲ့ specification ကိုကျွန်တော်နည်းနည်းပြောပြရမယ်ဆိုရင်ခုနကဒီ Snapdragon 8 Gen 1ကိုသုံးလာမယ်အဲ့ဒါကိုမှ RAM က12GB storage က 256GB ဆိုတော့ camera setup က3လုံးဒီ64 megapixel main sensor နောက်ပြီး8 megapixel ultra wide နဲ့2 megapixel macro ဆိုတော့ဒီအပေါ်ဘက်မှာ air trigger လေးပါလာမယ် air trigger လေးကဒီ magnetic နဲ့အပိတ်ဖွင့်လို့ကောင်းတယ်နောက်ပြီး power volume button ကဒီဘက်မှာပို့ထားတဲ့အတွက်ခလုတ်မှားနေစရာဘာမှမရှိတော့ဘူးပြင်သူ volume button ကိုလုံထားတဲ့ details တွေတော်တော်လေးလှပါတယ်အလယ်မှာ line တွန်လေးတစ်ခုထည့်ပေးထားတာတော်တော်မိုက်တယ်နောက် audio လေးတစ်ချက်နားထောင်ကြည့်အောင်ဒီကောင် audio က speaker လေးလုံးဆိုတော့ဘယ်လောက်တောင်ကျန်းနေလဲပေါ့နော်sound touch ringtone ဒါပိတ်ထားတာပေါ့နော်ပြင်ပြောင်းမယ်ဘယ်လိုဖြစ်လို့အတင်းပြောင်းခိုင်းနေရလဲအရင်အကျယ်ရောမဟုတ်ဘူးဒါပေမဲ့ကျယ်တယ်တော်တော်ကျယ်တယ်အခုဒီမှာဒီ China standard တိုင်းတွေရော local တိုင်းတွေရောပြထားရပါတော့ဆိုတော့
ဒီတော့နည်းတော့စားတယ်ဆိုတာဖုန်းတွေကကျွန်တော်တို့အရင်ကတည်းကဖောက်လိုက်ပြီဆိုလို့ရှိရင်ဒီ setup လေးပါလေးနည်းနည်းချပြီးတော့မှသူ့အနေနဲ့သူဟိုဟာထွက်လာဒီကထွက်လာပေါ့နော်ဒီကောင်ကြောက်တန်းပြီးတော့ဝုန်းဆိုတက်လာပြီးတော့ဒီမှာတရုတ်စာရင်းနဲ့ပါညာနည်းနည်းပြောင်းတယ်ပေါ့နော်မခန့်ဆိုဒီကောင်တော့ပတ်သက်ပြီးကျွန်တော်တို့ထူးစမ်းစရာဆိုလို့တခြားများဆွားလဲရှိမှာမထင်ဘူးနော်ဘာလို့လဲဆိုတော့ gaming phone ဆိုတော့ကျွန်တော် game ကိုတခြားအရင်ဆုံးအားရပါရဆန်းပြီးမှာပဲကျန်တာရဆန်းလို့ရမှာဆိုတော့အဲ့တော့ကျွန်တော်တို့ဒီ internet လေးတော့ချိန်ကြည့်လိုက်မယ် internet ချိန်ကြည့်ပြီးတော့မှဒီကောင်ဒီရှုကနေ air trigger ကိုကျွန်တော်နည်းနည်း configuration လေးတစ်ချက်လုပ်ကြည့်မယ်internet ဖွင့်ထားပြီး internet ချိန်ထားတဲ့အချိန်မှာဒီကောင်ရဲ့ design ပိုင်းလေးကိုကျွန်တော်တို့နည်းနည်းပွားမှာပေါ့နော်ပွားမှာပေါ့ဆိုတာဒီကောင်ကK40 ထက်ဆိုင်ရင် battery milliampere hour ရော့သွားတဲ့အတွက်ကန်ရတဲ့ဟာအရင်ရော့ထူးတိတ်မဖြစ်တော့တာလားတော့မသိဘူးပေါ့နော်ဒါပေမဲ့ကန်ရတဲ့ hand feeling ကတော့မစိုးဘူးဗျာ4000ဖြစ်နေရတယ်နောက်ပြီးဒီလိုမျိုး gaming phone မှာအရင်ဟို bling bling ကြီးတောက်ပြောင်ကြီးဖြစ်နေတာမျိုးမဟုတ်ဘဲနဲ့ဟိုပုံမှန်ကျွန်တော် cover လေးတက်ထားသလို subtle လေးဖြစ်နေတဲ့ဟာနည်းနည်းမိုက်တယ်ဗျပြီးတော့ဒီအပေါ်ဘက်ကဒီ camera bank ကလည်းအရင်ပြူတူပြတဲ့ထွက်မနေဘူးသူကနဲ့သူလိုတလောက်လေးပဲ camera လေးယောက်ကိုလည်းယူထားတယ်အပိုအများကြီးတွေလည်းဘေးမှာမယူထားဘူးအဲ့ဒါလေးလည်းသဘောကျတယ်နောက်ပြီးတော့ဒီကောင်ကဒီ gaming phone ဖြစ်နေတဲ့အတွက် mic တွေလည်းအများကြီးပေါ့နော်ဒီအပေါ်ဘက်မှာတစ်လုံးပါမယ်ဘေးဘက်မှာတစ်လုံးပါမယ်ဒီအောက်ဘက်မှာတစ်လုံးပါမယ်ဆိုတော့ကျွန်တော်တို့ဒီဟိုဂိမ်းစော့နေချိန်မှာတစ်ဖက်ဒီစကားပြောတာဘာညာလောက်တဲ့ချိတ်ဆက်တဲ့နေရာမှာအဆင်ပြေကြပါတော့ဆိုတော့ဒီမှာကျွန်တော် internet ချိတ်လိုက်တာနဲ့သူ update ကိုရနေပြီပြောရပါတော့ okay update ကတော့ 1.7 gig တဲ့လောလောဆယ်တော့ကျွန်တော်မလုပ်သေးဘူးပြီးတော့မှပဲလုပ်မယ်ဘာလို့လဲဆိုတော့ဒီဟာကြီးကို down လိုက်ရင်ကျွန်တော်ဗီဒီယိုတစ်ပုဒ်ကအချိန်အကြာကြီးဖြစ်သွားလိမ့်မယ်အဲ့တော့ဒီ trigger နဲ့ပတ်သက်ပြီးကျွန်တော်နည်းနည်း setting လေးတွေချလို့ရတယ် shortcut key လေးတွေသုံးလို့ရတယ်ပေါ့နော်ဒီ left မှာ double press ဆိုရင် record video record screen record audio flashlight silent mode vibrate စသဖြင့်ပေါ့နော်အများကြီးပြောင်းလို့ရတယ်လေမစိုးဘူး right မှာလည်းအဲ့တိုင်းပဲအသီးသီးပြောင်းလို့ရတယ်ဆိုတော့ဒါဆို flash ဒီကောင်နဲ့ gain ဆော့တဲ့ဟာတွေလည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့တခြားသောဒီဟိုဘယ်လိုပြောမလဲအင်းပါဟို shortcut key တွေအများကြီးအသုံးပြုလို့ရတယ်သဘောကျဖို့ကောင်းတယ်ဆိုတော့ဒီကျွန်တော်ဒီ China version ဖြစ်နေတဲ့တော့တခုတန်းကြီးခံမှာကျွန်တော်ဒီတရုတ်စာရင်းနဲ့တော့အများကြီးတွေ့ရပါတော့ဥပမာဒီ game tab တွေဝင်လိုက်ရင်လည်းတရုတ်စာကြီးပဲမြင်နေရတာများတယ်အဲ့လိုမျိုးပဲတခြားသောခုနလိုမျိုးဒီ application တွေစပြီးဝင်လာတဲ့အချိန်မှာတရုတ်ဟိုနည်းနည်းရေးထားတာလေတရုတ်စာ language ကြီးတုံးထားတယ်နည်းနည်းတော့တိုင်းပတ်စီတာပေါ့နော်အဲ့တော့ဒီကောင်နဲ့ပတ်သက်ပြီးကျွန်တော်အများကြီးလည်းပြောကြမရှိဘူးသိချပါတယ်ဒီကောင်က Redmi K50 ထက်ဈေးတော့နည်းနည်းလေးပိုများတယ်7သိန်းကျော်လားမသိဘူးပေါ့နော်နည်းနည်းအောင် Redmi K40 ကအခုချိန်ဆို6သိန်းလောက်တော့ရှိမယ်ထင်တယ်အဲ့တော့ဈေးက4သိန်း5သိန်းဝန်းကျင်လောက်တော့ကွာမယ်ထင်တယ်အဲ့လောက်နဲ့တော့ကျွန်တော်အနေနဲ့ပြောရမှာဆိုရင်ဒီ K50 ကတက်စရာတော့မလိုဘူးဒါပေမဲ့ကိုယ်ပတ်စံလည်းရှိတယ်အလုံးကဒီနောက်ဆုံးထွက်ထားတဲ့ဖုန်းလဲကန်ကျင်နေဆိုရင်တော့ဒီ K50 လေးကအခုလောလောဆယ်ဒီ big quality design ဘာညာကတော့မစိုးဘူးဗျဒီ best တွေပါမပါတော့ကျွန်တော်နည်းနည်းအချိန်တစ်ခုယူပြီးတော့စမ်းကြည့်မယ်စမ်းကြည့်ပြီးတော့ game တော်တော်များများလဲကျွန်တော်ဆော့ပြီးတော့ review အနေနဲ့ပြန်လာမယ်လို့ပြောရင်အဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ video တွေကိုကျွန်တော်ကြိုပြီးဆော့ပြီးတော့ YouTube ပေါ်မှာတင်နေရှိပါတယ်ဆိုတော့ကျွန်တော်ရဲ့ video ကိုကြိုပြီးဆော့ပြီးကြည့်တင်နေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe and notification on ထားပေးပါဦးကျွန်တော်ရဲ့ YouTube channel link ကိုလည်း comment မှာပေးထားပါတယ်ဗျ